စကားကြီးလေးကောမပေါက်ကြားစေနဲ့အရင်ကောင်းလို့မလို့နားထောင်ကြည့်ကြပါရှင်းတော်အတိုင်းပြည်တပြည်မှာမင်းလုံးအုပ်ချုပ်နေတဲ့ဘရင်တပါးဟာတနေ့မှာတော့သူစင်းရဲတယောက်အယောင်ဆောင်ရုပ်ဖြတ်ပြီးတော့တိုင်းပြည်အခြေအနေလေ့လာဖို့မင်းနေပြည်ကနေတိတ်ဆိတ်ထွက်ခွာခဲ့ပါတယ်သူပထမအဆုံးရောက်ခဲ့တဲ့နေရာကတော့အလွန်စင်းရဲတဲ့အဖိုးအိုလင်မယားနေတဲ့အိမ်စုပ်ကလေးစီကိုပါအဖိုးအိုလင်မယားတော့ပြင်းမှန်းစင်းရဲစွာနဲ့ရောက်ခင်းထဲမှာစိုက်ပျိုးလုပ်ကင်စားတောင့်နေရတာအယောင်ဆောင်ဘရင်ကြီးကလည်းတွေ့ရတယ်လေဒီမှာပဲတညာအိတ်ဖို့တဲဖို့ခွင့်တောင်းတော့လေအဖိုးအိုလင်မယားခွင့်ပြုပြီးတော့လူလေသေးမရှိအောင်လေရှိတာလေးနဲ့ဧကန်ကျွေးမွေးကြပါတယ်လူစင်းရဲပေမဲ့စေတနာမစင်းရဲတဲ့အဖိုးအိုလင်မယားကိုအယောင်ဆောင်ဘရင်ကြီးကလည်းစိတ်ထဲမှာကြိတ်ပြီးတော့ကျေးဇူးတင်နေမိတာပေါ့ညကြတော့အိယာမဝင်ခင်အတူတူထိုင်ပြီးတော့စကားပြောတဲ့အခါမှာဘရင်ကြီးကလည်းအဖိုးတို့မှာစားမဲ့တောက်မဲ့လူလည်းမရှိဘဲနဲ့ဘာလို့တလောက်များပင်မကြီးစွာအလုပ်တွေလုပ်နေရတာလဲဒီရွယ်ဆိုတာလည်းတားတော့သမီးကန်အလုပ်ကိုလွှဲထားပြီးတော့ဖျားသွားကြောင်းတဲ့လုပ်နေရမှာမလားအဲ့ဒီလိုပြောလိုက်ပါတယ်အဲ့ဒီခါမှာအဖိုးကလည်းဒီလိုပြန်ပြောပါတယ်အမောင်ပြောတာကတော့ဟုတ်ပါလိရဲ့ဒါပေမဲ့သားသမီးဆိုတာကလည်းသူ့မီးနဲ့သူ့အပူဖြစ်နေကြတာမလားကျုပ်တို့မှလည်းကိုစားဖို့တင်မကောက်ဘူးခိုးမူကြီးကိုလည်းပေးရသေးတယ်အာကနာဧည့်သည်ကိုလည်းကျွေးရသေးတယ်သမုဒ္ဒရာတဲ့ကိုလည်းပြစ်ချသေးတယ်လေရန်သူကိုလည်းရှာဖွေကျွေးမွေးရပါလိအဖိုးရဲ့စကားကလည်းဘရင်ကြီးအတွက်ထူးဆန်းနေပါတယ်အထိပယ်ကိုသဘောမပေါက်တာကြောင့်အဖိုးကိုပြန်မေးမိတာပေါ့အဖိုးရဲ့စကားကိုအထိပယ်ကိုတော့တစ်စိမ့်လောက်ရှင်းပြပေးပါလားခင်ဗျာအဲ့ဒီခါမှာအဖိုးကလည်းအထိပယ်ကိုရှင်းပြပါတယ်ဒီလိုပါအမောင်ခိုးမူးကြီးကိုပေးရတယ်ဆိုတာတာကတိုင်းပြည်ကိုဓမြတခိုးရန်သူတွေရဲ့ရန်နေကာကွယ်ပေးထားတဲ့ဘရင်မင်းမြတ်တို့အားအခွန်ပန်းနာဆက်တာပေးရလို့ဖြစ်ပါတယ်ဘရင်ကိုဘာလို့မလို့ခိုးမူးကြီးလို့ဆိုရပါတယ်အဖိုးဒီလိုပါကျုပ်တို့နှစ်ဖူးကချွေခြေမကြအောင်ရှာဖွေထားတဲ့ဥစ္စာကိုတခိုးဓမြရဲ့လက်ကိုမပါရအောင်ကာကွယ်ထိန်းသိမ်းပေးနိုင်စွမ်းရှိလို့ခိုးသူတို့ရဲ့အကြည့်မှုလို့ဆိုလိုတာပါဘရင်ကြီးကလည်းအဖိုးရဲ့အဖြေကိုသဘောကျသွားပါတယ်။ဒါနဲ့ပဲနောက်ထပ်တခွန်းကိုထပ်မေးပြန်။အာဂနုဧည့်သည်ကိုကျွေးမွေးရတယ်ဆိုတာရရောဘလို့အတိတ်ပဲမျိုးပါလဲ။လောကမှာမိဘကကျွေးမွေးဆောင်ရှောက်ခဲ့တဲ့သားသမီးဆိုတာတကယ်တော့ဧည့်သည်တွေရောရဲ့အမောင်အချိန်တန်အရွယ်ရောက်တဲ့အခါမှာသူတို့လန်းသူတို့ရှောက်ကြတာပဲမလား။ဒါကြောင့်မလို့သူတို့ကိုအာဂနုလို့ဆိုလိုရတာပါအမောင်ရင်။ဒီစကားကိုကြားတော့လည်းဘရင်ကြီးကသဘောကျပြန်တယ်လေ။အဲနောက်ထပ်စကားအတိတ်ပဲကိုလည်းထပ်ပြီးမေးလိုက်ပြန်တယ်။ဒါဆိုရင်တမုတ်တရားတွေလည်းချရတယ်ဆိုတဲ့အဓိပ္ပာယ်ရောဘာပါလဲဒါကဒီလိုပါချောင်းမြစ်အသွယ်သွယ်တို့ကနေလာတဲ့ရေမှန်သမ ्या ဟာပင်လေတမုတ်တရားတွေကိုစီးဝင်ကြပေမဲ့ပြည့်ရိုးထုံးစံမရှိသလိုပဲတနေ့တနေ့ကျုပ်တို့စားသမ ्या အားလုံးကလည်းဝမ်းကောင်းထဲမှာပြည့်တယ်လို့မှမရှိတာအမောင်လည်းအသိပဲမလားဒါကြောင့်တမုတ်တရားတွေကိုပြစ်ထည့်ရတယ်ဆိုတာကလည်းရှာဖွေရသမ ्या ကျုပ်တို့အသက်ရှင်နေထိုင်ဖို့အတွက်ဒီဝမ်းကောင်းကိုအစားအစာဖြည့်ထည့်ရတယ်ဆိုတာကိုဆိုလိုတာပါအဲဒါဆိုရင်နောက်ဆုံးစကားရန်သူကိုရှာဖွေကျွေးမွေးရတယ်ဆိုတာဘာပါလဲဒါကတော့ပိုရေးကြီးပါလေအမောင်ကိုကချစ်ကျင်လို့ပေါင်းသင်းနေထိုင်တဲ့ဇနီးမယားဟာကိုရဲ့ရန်သူပါပဲအလိုဒီစကားကတော့အစမ်းပါလားရှင်းပြစမ်းပါအောင်အဖိုးရေစိတ်တူကိုတို့ဆိုပြီးတော့ကိုကချစ်ခင်ပေါင်းသင်းနေပေမဲ့ကိုရဲ့အသက်နဲ့စည်းစိမ်ကိုအများဆုံးဒုက္ခပေးနိုင်ခြင်းရှိတာလေဒီဇနီးမယားပါရဲ့အမောင်ဒီစကားကတော့ရေးကြုံလာတဲ့ခါမှာအမောင်သိလာပါလိမ့်မယ်အခုကတော့ရန်သူကိုလည်းရှာဖွေကျွေးမွေးနေတယ်လို့ပဲမှတ်သားလိုက်ပါအမောင်နောက်ဆုံးစကားကိုဘဝင်မကြပေမဲ့လည်းမှတ်သားလောက်เสียမှလို့လက်ခံလိုက်ပြီးတော့သူကဘရင်ဖြစ်ကြောင်းပြောဆိုလိုက်တော့အဖိုးအိုလင်မယားကလည်းပြပြတလဲဖြစ်သွားတာပေါ့မကြောက်ကြပါနဲ့အဖိုးတခုတော့ပြောပြရစီအဖိုးပြောတဲ့စကားကြီးလေးကုန်းကိုဘသူ့အမှလည်းမပြောမိစေဖို့အတွက်မှာခဲ့ပြစီတကယ်လို့ပေါက်ကြားခဲ့ရင်သေတံတင့်မာကိုလည်းသဘောပေါက်စေချင်ပါတယ်စိတ်ကြပါမပေါက်ကြားစေဖို့လည်းဂရုပေးပါတယ်မင်းကြီးအဲ့ဒီလိုနဲ့ဘရင်ကြီးကလည်းနန်းတွင်းကိုပြန်သွားပြီးတော့နောက်တစ်နေ့ညီလာခံမှာအဖိုးကိုပြောဆိုခဲ့တဲ့စကားကြီးလေးကိုမူးမတ်တွေကိုပြောဆိုမေးခွန်းထုတ်ပြီးတော့အတိတ်ပဲတွေကိုမေးမြန်းတယ်။မူးမတ်တွေအားလုံးကလည်းမဖြေဆိုနိုင်ကြဘူးလေ။အဲ့ဒီတော့ဘရင်ကြီးကလည်းဖြေဆိုဖို့အတွက်အချိန်9ရက်ပေးလိုက်တယ်။မူးမတ်တွေအားလုံးကလည်းအကြက်ရိုက်နေတဲ့အချိန်လူလေအမတ်တစ်ယောက်ကတော့ဘရင်ကြီးခီးထွက်ပြီးပြန်လာမှဒီစကားလေးကိုမေးတာဆိုတော့အကြောင်းရှိရမယ်ဆိုပြီးဘရင်ကြီးသွားခဲ့တဲ့လမ်းကြောင်းကိုစုံစမ်းရှာဖွေရမှာတော့အဖိုးကိုလေမယားရှိရာကိုရောက်သွားခဲ့ပါတယ်။အမတ်လူလျာလည်းအဖိုးအိုတစိုးလက်ဆောင်နေပေးစကားကြီးလေးကုန်းကိုမေးပေးမယ်အဖိုးအိုကတော့လုံးဝမပြောခဲ့နောက်ဆုံးမှအဖိုးအိုရဲ့ဇနီးအဖွားအိုအသက်ပြားငွေ1000ပေးပြီးတော့မေးတဲ့ခါမှာတော့အဖွားအိုကလည်းငွေကိုယူပြီးတော့စကားကြီးလေးကုန်းရဲ့အတိတ်ပဲကိုပြောကြားခဲ့ပါတယ်ဒါနဲ့ပဲရက်ချင်း9ရက်ပြည့်လို့ညီလာခံပြန်ဝင်တဲ့ခါမှာဘရင်ကြီးကိုဘသူမှအပြေမပေးနိုင်ကြပေမဲ့လူလေအမတ်ကတော့ခက်ကြွားကြွားနဲ့ဖြေးလိုက်ပါတယ်ဒါပေမဲ့ဘရင်ကြီးကလည်းသူ့အစွမ်းဆောင်နဲ့ဖြေးနိုင်တာမဟုတ်မှန်းသိနေတော့မှန်မှန်ပြောမမမပြောရင်တေးတံပေးမယ်ဘလို့တိလာလဲဆိုတာကိုမေးလိုက်တော့မှအကြက်ကင်ပြီးမေးတော့မှပဲအဖိုးအိုလင်မယားစီကနေတိလာလို့အမှန်တိုင်းပြောလိုက်ပါတယ်ဘရင်ကြီးကလည်းအဖိုးအိုလင်မယားကိုအမျက်မှန်ရှပြီးတော့လဲရှေ့တော်ကိုခေါ်ဆင်းလိုက်တယ်ရှေ့တော်ရောက်တော့လဲအဖိုးပ
ဒီကနေ့ကလေးကိုဖြတ်ပြီးတော့ဘာလို့တားမြစ်ချက်ကိုလွန်ဆန်ရလာလဲ။တေးတံပေးခံရမှာဟုအဖိုးမကြောက်ဘူးလား။မင်းကြီးကျွန်တော်မျိုးဟာစီးရင်နှုံချပေမဲ့ဂတိစကားတလုံးကိုအသက်ထက်ကားဝဲပါလေ။ကျွန်တော်မျိုးရဲ့ဇနီးပြောကြားခြင်းသာဖြစ်ပါလေ။အသက်ပြန်ဝေးတထောင်အတွက်လဲကျွန်တော်မျိုးရဲ့အသက်ကိုရောင်းစားမယ်။ဇနီးတွေဟာအနည်းဆုံးရန်သူဖြစ်ကြောင်းကိုမင်းကြီးတလောက်ဆိုရင်သဘောပေါက်နား
်စုလက်များပေးသနာလိုက်ပါတော့တယ်